မျက်ရည်နိုင်ငံတော်အရာရာကိုတင်ခါရလိုကင်မွန်းတတ်ထားတဲ့တရားသဘောကိုမိမိရရနှလုံးမသွင်းနိုင်သေးဘူးတရားမရသရွေအမားကိုပယ်ဖြတ်ဖို့တွေးတယ်ကြွေပြေးလိုက်ရတဲ့ဘဝတွေကလွယ်ပြီးငါတို့မှပြရစရာဆိုလို့ကတ္တရာလမ်းမပေါ်မှာအချောက်ခံသေးတဲ့ဒွေးဆက်တွေမြို့နယ်တချို့ကပြာပုံဖြစ်သွားတဲ့ကြီးရွာတွေတော်တဲ့တောင်လေးကအစာရေစာမဲ့နေတဲ့စစ်ဆောင်ကြီးအမှန်တရားအတွက်ကောင်းရသူရီကိုလာသွားတဲ့ရဲရဲတောက်ကျယ်ဝန့်တွေခေါင်းလောင်းတန်အောက်ကဝေခွင့်မရသေးတဲ့အနာဂတ်တွေနိုင်ငံတော်မှာပေါ်ပေါ်လောလောရှိတယ်ဒေါ်လန်စိတ်ဟာ15ပေါင်မတက်အချိန်ဒီမှာရွာရန်ရွာနောက်အပြည့်နဲ့နှိဋ္ဌာယုံများတဲ့ကနိုင်ငံတော်ကိုဝိုင်းကိုဆွဲပြီးအာရမများကိုကမိုက်မိုက်ဒေါ်လန်ပြုတ်ငါတို့မှာဒီထက်ညက်ရည်တွေကိုဥထားဖို့ဘာအကြောင်းမှရှိဘူး